မြောက်ကိုရီးယားနိုင်ငံမှာချမှတ်ထားတဲ့ကိုဗစ်ကန့်သတ်ချက်စီးမြင့်တွေဟာ၎င်းရဲ့စီးပွားရေးကိုဆက်လက်အထိနာစေကြောင်းအစင်ခန်းစာတရက်မှာဖော်ပြထားပါတယ်။ခေါင်းဆောင်ကင်ဂျွန်အွန်ဟာကရောဂါကိုအနိုင်ရရှိကြောင်းကြေညာခဲ့ပြီးတဲ့နောက်18လကျော်အကြာမှာကိုဗစ် -19 ကိုထိန်းချုပ်ဖို့ပြဋ္ဌာန်းထားတဲ့တင်းကျပ်တဲ့နေဆက်ထိန်းချုပ်မှုတွေဟာမြောက်ကိုရီးယားရဲ့စီးပွားရေးဆောင်ရွက်မှုတွေနဲ့အလို့သဘောကုံသွဲမှုကုန်ရက်တွေကိုဆက်လက်အထိနာစေလျက်ရှိတယ်လို့လူအခွင့်အရေးစောင့်ကြည့်ရေးအဖွဲ့ HRW ကပြောပါရယ်။မြောက်ကိုရီးယားဟာ2020ပြည့်နှစ်အစောပိုင်းမှာပြန့်နှံ့လာတဲ့ COVID-19 သတင်းတွေအပေါ်အရေးတူလှုပ်ဆောင်တဲ့နိုင်ငံတွေမှာအပါအဝင်ဖြစ်ပြီး၎င်းရဲ့နိုင်ငံကိုပြင်ပကဘာနဲ့၎င်းရဲ့စီးပွားရေးအသက်သွေးကြောဖြစ်တဲ့တရုတ်နိုင်ငံတို့နဲ့အဆက်အသွယ်ဖြတ်တောက်ခဲ့ပါရယ်။ပြုံရဲဟာတရုတ်နိုင်ငံကနေကုန်စည်တင်ပို့မှုတွေကိုနှစ်နှစ်ကြာဆိုင်းငံ့ခဲ့ချိန်မှာအာဏာပိုင်တွေဟာကိုဗစ်ကူးစက်မှုကနေကာကွယ်ဖို့နိုင်ငံတွေအကြားအသွားလာတစုံတရာကန့်သတ်ဖို့အတွက်နေဆက်အတားအဆီးတွေကိုတိုးမြှင့်ချထားခဲ့တဲ့အပြင်အဲ့ဒီစီမင်းချိုးဖောက်တဲ့လူတွေနဲ့တရိတ်ဆန်တွေကိုပြစ်တက်ဖို့အမိန့်ထုတ်ပြန်ထားပါတယ်။တရုတ်နဲ့မြောက်ကိုရီးယားနယ်စပ်မှာရှိတဲ့နေရာ6နေရာမှာဂျိုရူတပ်ပုံတွေရဲ့ဖော်ပြချက်အရကယောဂါမတိုင်မီနယ်စပ်ခြံစည်းရိုးကိုကီလိုမီတာ230အထိချထားပေမဲ့2023ခုနှစ်မှာ321ကီလိုမီတာအထိထပ်တိုးကာထားခဲ့တယ်လို့ HRW ရဲ့မလ9ရက်ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ရှိပီးသားခြံစည်းရိုးတွေမှာစောင့်ကြည့်တာဝါတွေ၊ကင်းတဲတွေ၊ခြံစည်းရိုးဒုတိယအလွာနဲ့တတိယအလွာကာယံမှုတွေစသဖြင့်အဆင့်မြင့်တင်ခဲ့တယ်လို့ဆိုပါတယ်။အဲ့နောက်ပိုင်းမှာပုံမတင်ကျပ်ထားတဲ့နေဆက်လုံခြုံရေးဟာမြောက်ကိုရီးယားနိုင်ငံသားတွေကိုထွက်ခွာဖို့မဖြစ်နိုင်လို့နေပါဖြစ်စေခဲ့ကပြည်ပြေးအရေးအတွက်ဟာ2019ခုနှစ်မှာ1049ဦးကနေ2021ခုနှစ်မှာ63ဦးအထိတိတိတသားကျဆင်းခဲ့ပြီးလွန်ခဲ့တဲ့နှစ်က196ဦးရှိခဲ့တယ်လို့အစိုးရခန်းစာမှာဖော်ပြထားပါတယ်အစိုးရရဲ့လူရည်ထိန်းချုပ်မှုအစဉ်စမပြတ်လှုပ်ဆောင်မှုကိုဗစ် -19 ကရောဂါနဲ့ပတ်သက်ပြီးကာလအကြာရှည်တုံ့ပြန်ဆောင်ရွက်မှုနဲ့နျူကလ িয়ার လက်နက်စွမ်းဆောင်ရည်ကိုတိုးမြှင့်မှုတွေအပြင်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ပိတ်ဆို့အရေးယူမှုတွေရဲ့ပြင်းထန်တဲ့ပြင်ပဖိအားတွေပေါင်းစပ်လိုက်တဲ့အခါတီးခြားနိုင်ငံဖြစ်နေတဲ့မြောက်ကိုရီးယားကိုပိုပြီးတီးခြားဆန်စေတဲ့အပြင်ပိုပြီးဖိနှိပ်စေပါတယ်လို့အစိုးရခန်းစာမှာဖော်ပြထားပါတယ်။ကယုံခါကာလအတွင်းနေဆက်ကင်းလင်းမှုတွေကိုတိုးမြှင့်လှုပ်ဆောင်နေချိန်မှာတာဝန်ရှိသူတွေဟာမြောက်ကိုရီးယားနိုင်ငံသားတွေကိုအစိုးရရဲ့နေစဉ်ဘဝကန့်သတ်ချက်တွေကိုရှောင်လွှဲနိုင်စေခဲ့ပြီးလိုလက်စွာသွားလာခွင့်နဲ့တရံဝင်နဲ့တရံဝင်မဟုတ်တဲ့ဈေးတွေမှာပစ္စည်းတွေဝယ်ယူခွင့်ပြုထားတဲ့1990ပြည့်နှစ်နောက်ပိုင်းကစပြီးလက်ပေးလက်ယူမှုတွေကိုနှိမ်နှင်းခဲ့တယ်လို့ HRW ကဆိုပါတယ်။အလို့သဘောကုန်တယ်တွေဟာသူတို့လက်နဲ့အလွယ်တကူသဲသွားနိုင်တဲ့ပစ္စည်းဒါမှမဟုတ်ခန္ဓာကိုယ်ထဲမှာဖွဲ့ယူနိုင်တဲ့သိငယ်တဲ့အထုပ်လေးတွေကိုပဲရနိုင်ပါတော့တယ်လို့ Soul အခြေဆိုင်အစိုးရမဟုတ်တဲ့အဖွဲ့အစည်းဖြစ်တဲ့ Unification Media Group ရဲ့ညွှန်ကြားရေးမှူးလီကွမ်ဘတ်ကဆိုပါတယ်။